နဲ့အချိန်ကကြည့်ပြီးတော့ခွင့်ပြုကြပါလိမ့်မယ်။အဲဒီတော့အဲဒီလိုမှမဖြစ်ပေါ်မင်းအချိန်ပိုင်းတွေမှာကုသိုလ်တရားစကားပတ်ပြီးကျင်းပါမယ်ဆိုရင်တော့နာဂိကဓမ္မယုံနဲ့ဉာဏ်တဲ့ဓမ္မယုံနဲ့မှစဉ်းစားပြီးတော့ဆောင်ရွက်ကြပါလို့